လာပါတပည့်တို့ရေ best card တင်ကြရေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဆရာက best card တင်ကြရေးမှာ grade 9တင်ကြပေးမယ်ဆရာကျောင်းဖြစ်ပါတယ် sorry မနေ့ကသင်ခန်းစာမှာတော့ဆရာတို့ကပါလေဒီဆရာတို့ရေးပါလေဆိုတော့ဒီ lesson 4ကိုဆရာကပါလေဆိုတော့ reading the passage ရေ read the passage ရေကိုဆရာရှင်းပြခဲ့ပါပြီပြီးတော့ vocabulary ကိုဆရာလုပ်ပြပါပြပါဒီဘက်မှာတော့ဆရာကပါလေဆိုတော့ number b comprehension ကိုတင်ကြပေးမှာဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဆက် comprehension number a ကိုကြည့်အောင် see whether the following statement are true or false according to the story ဒါဆိုရင် according to the story ပုံမြင်အရဒါဆိုရင် sorry ဘာသာပြန်တဲ့ခါမှာဘယ်လိုဘာသာပြန်လဲဆိုတာသိချင်ကြည့်ပေးနော် according to the story ဒီပုံမြင်ရတဲ့ true or false မှားသလားမှန်သလားstatement စာကြောင်းတွေက of the following statement အောက်ပါပြထားတဲ့စာကြောင်းတွေကမှားလားမှန်လားကိုစာပိုက်တဲ့အရာဖြေပြဒါဆိုရင်နံပါတ်1ကြည့်အောင်တီဟာနဲ့သူရသည် well drunk ပါလေ well drunk ပါလေအမွာတွေပြကြရတာဘာမှမှားလားမှန်လားကိုကိုဖြေပါနံပါတ်2 when the two brother first start the race when တော့ခါ the two brother ဒီပါလေ first start the race ပြန်မလို့စတင်လိုက်တယ် they rode happily ပျော်ရွှင်စွာနဲ့စီဂျင်ကိုစတင်လိုက်ပါတယ်မှားလားမှန်လားခပါကိုဖြေပါနံပါတ်3 they wildly man ချမ်းသာတဲ့သူကြီးက left ထွက်သွားတဲ့အခါမှာ all his possession သူ့ရဲ့ပိုင်ဆိုင်မှုအားလုံးကိုတူရကိုပေးခဲ့ပါတယ်မှားလားမှန်လားခပါကိုဖြေပါနံပါတ်4 the two was whispered by the old man well changed her the two was စကားလုံးနှလုံး whispered ပါလေတီတူစာပြောတဲ့စကားလုံးက by the old man လူကြီးကပါလေဒီ wise pair ဒီလိုစားပြောရဲစကားလုံးလုံးကဘာဖြစ်မှာလဲ world change horse မြင်းတွေကို change horses မြင်းတွေကို change လိုက်ပါမှားလားမှန်လားကိုပါဖြစ်ပါနံပါတ်5 tura won the race သူရသည် tura သည်ပြိုင်ပွဲမှာအနိုင်ရခဲ့ပါတယ်ကိုပါကိုမှားလားမှန်လားဖြစ်ပါဟုတ်ပြီလားလွယ်လေးပါဟုတ်ပြီနော်နံပါတ်2က who did or had the following in the story အခုမှာအဒီရဲ့ the following in the story ဒီအပုံမြင်တဲ့မှာwho did or had ဘသူကလုပ်တာလဲပေါ့နော်ဘသူကပြုလုပ်တာလဲဘသူမှရှိတာလဲပေါ့ give your answer မင်းအဖြေပြပါ one word or one phrase one word စကားလုံးလုံးမဟုတ်ဘာလဲ or phrase စကားစုစုဖြစ်ပါဒါဆိုရင်ဆရာတို့က he had a mall ဒါဆိုရင်မင်းမှရှိတာကဘသူလဲနံပါတ်2 he whispered chain horse သူဒီမင်းချင်းမှလို့တီတိုးစွာပြောခဲ့တာသူပြောတာလဲ he had aStarling, Stallion, ဒါပါလေ မြင်းတီးရှိတာကဘာတူလဲ ပြီးတော့ They stop for land, သူတို့ညနေစာအတွက်ရက်ခဲ့တယ်၊ပြူရည်တယ်။ပြီးတော့ He left a stray way, သူတို့တော့တခါမှတည်တန်းစာထူးဆန်းတဲ့တည်တန်းစာကိုထားခဲ့တာပါတယ်။ဒါဆိုရင်ဒီမှာဒီအရေဒါတွေကဘာတူလောက်တာလဲဆိုတာကိုဖြေဖြေရမှာဖြစ်ပါတယ်။ဒါဆိုရင်ဒီမှာဆိုရင် Tura ရှိမယ်, Tiha ရှိမယ်, His friend ရှိမယ်, ပြီးတော့ The Wealthy Man ရှိမယ်, The Old Man ရှိမယ်, The Wise of the Old Man ရှိမယ်နော်။အဲ့ဒါကိုရှိပါတယ်။ဒါဆိုဇာတ်ကောင်းနေမှာဟုတ်ပြီနော်။နံပါတ်4က who set the following in the story ဒါဘသူကပြောတာလဲတဲ့ဒီထဲမှာဒါဆိုရင်အောက်မှာက dialogue လေးပြတာပါနော် my son ကျွန်တော်ရဲ့သားတွေက think only for raising their ဟောသူတို့ရဲ့မြင်ပြန်မှုကသာစိတ်ဝင်စားနေကြဒါဘသူကပြောတာလဲဟုတ်ပြီနော်နံပါတ်2 I shall give your half of our father's wealth I shall give ငါပေးလိုက်မယ် your half of our father's wealth မင်းဘေးကချမ်းသာတဲ့အတွက်ကြောင့်မင်းကိုပါလေဒါတွေကိုတုံတွက်ကိုပေးလိုက်မယ်ဒါသူပြောတာလဲနံပါတ်3My stallion is the better horse. ငါရဲ့မြင်းတီးကအကောင်းဆုံးဖြစ်တယ်ဒါသူကပြောတာလေ။ဟုတ်ပြီနော်ဒါကပါလေ။ဒါကပြောတဲ့သူတွေရေးရမှာဖြစ်ပါတယ်။ရှေ့ကသူကပြောတဲ့သူတွေလုပ်တဲ့သူကိုရေးရမှာဖြစ်ပါတယ်။ဒါဆိုနံပါတ် B ရဲ့တီးတော့မယ်နော်။နံပါတ် B ရဲ့တီးက answer the following question မှာနံပါတ် 1 What did the wealthy man give his two friends? What did?နော်သူ့ရဲ့သားနှစ်ယောက်ကိုတဲ့သူအဟုတ်တဲ့ Weatherly Man ချမ်းသာတဲ့လူတယောက်ကြီးက give ပေးတယ် his to Sam သူ့ရဲ့သားနှစ်ယောက်ကိုတဲ့ဘာပေးခဲ့လဲ what did ဘာပေးခဲ့လဲဘာပေးခဲ့လဲ to Sam နဲ့တေတန်းစာတစာဒါဆိုရင်ဟုတ်ပါဟုတ်လားဟုတ်ပါအောင်နော်ဘာလဲသူ့ကိုဒီတောင်းတသမျှလူသမျှပေးခဲ့ပါဒါဆိုရင်ကျွန်တော်မေးခွန်းပြန်ကောက်မယ်ဆို the Weatherly Man GIV give theDIND day ရဲ့ဘာကြောင့်လဲ DIND day ကြောင့် DIND day ကြောင့်ဆက်ပြီးသွားပါမယ် DIND day ကြောင့်ဆက်သွား GAV ကလည်းဖြေကြည့်အောင် They wealthy man gave his ဟုတ်ပြီနော်ဒါဆိုရင်ဆက်ဖြတ်ပြမယ်နော်ဟုတ်ပြီ
ဆရာဖြတ်ပေးပါမယ်And the elderly man gave his two sons ဘာပေးခဲ့ရလဲ everything they wanted သူတို့လူတွေအထမကိုပေးခဲ့ပါတယ်ဟုတ်ပြီနော်နံပါတ်1မိကုန်း what they are to နော် what they are what were their two brother interest in အဲ့ဒီကိုညလုံးက interested စိတ်ဝင်စားခဲ့တယ် in ဘယ်မှာစိတ်ဝင်စားခဲ့တယ်ဘယ်အရာမှာစိတ်ဝင်စားခဲ့တယ်သူတို့ရဲ့ပါလေမြင်းပြိုင်ပွဲဒါဆိုရင်ဆိုတော့မေကုန်းပြန်ကောင်းမယ် they do brother interested ရှိမှာ well ဖြစ်ပါမယ် they do brother were interested in bale writing မှာမြင်းစည်းခြင်းမှာနော်ဆိုဖြစ်ဖြစ်မယ် they do brother were interested in writing မှာဟုတ်ပြီနော်နံပါတ်3 how did tiha and thura story how ဘယ်လိုမျိုး did tiha နဲ့ thura ဒီ story တိုင်းပွဲဘယ်လိုစတင်ခဲ့လဲဆိုရင်အလွန်နှီးကွေးစွာနဲ့စတင်ခဲ့ပါဆိုမေကုန်းပြန်ကောင်းမယ် did bale ပြန်မှာပါလေ start ဖြစ်ပါတယ်နော် they tiha and thura story the rate bar by writing slowly by writing slowly မြင်းစည်းခြင်းကိုနှေးကွေးစွာနဲ့စခဲ့ပါတယ်ဟုတ်ပြီနော်နံပါတ်4 who who to ဘယ်သူကပြောလဲ two brother ညီကိုညီအကို about their father were သူတို့ဖေရပါတယ်သေတန်းစာအကြောင်းကိုပြောတယ်သူတကယ်သူဖေရတကယ်ကြည့်လာဆိုရင် they are ဖေရဖေရ who ညီအဖြစ်တယ်မယ် they are father friends to them about their father were ဒါဆိုဒီတိုင်းမင်းကိုပြန်ကြောက်လို့ရပါတယ်နော်တခြားမှာ them နေရာမှာ two brother ထည့်လိုက်တာပါเนาะကြာပါရဲ့เนาะသူရင်ခုနေရာမှာဆိုတော့ their father's friends ထည့်ရပါเนาะ their father's friends to two brother about their father well ဖြစ်ပါတယ်ဟုတ်ပြီเนาะနံပါတ်5 who got all possession of the worldly man ဘသူကတဲ့ all their possession ပိုင်ဆိုင်မှုအားလုံး of the worldly man ချမ်းသာတဲ့လူကြီးရဲ့ချမ်းသာတဲ့လူကြီးရဲ့ပိုင်ဆိုင်မှုအားလုံးကိုဘသူကရတာလဲသူရာကရတာပါเนาะပြိုင်ပွဲတဲ့သူဒါဆိုရင်ဒါပေမဲ့ဒီပြိုင်ပွဲကနိုင်ဝါတော့ရှုံးဝါတော့ပါလေသူရာကဒါပေမဲ့ပါလေကျွန်တော်ခုနှစ်ယောက်လုံးရပါတယ်ဆိုတော့ဒီက both tiha and thura got all them ဟိုနေရာမှာ both tiha and thura တဲ့မှာကျွန်တော်ပြန်ကူရုံပါပဲဟုတ်ပြီနော်ဒါမေကုံကနံပါတ်1မေကုံက what did the worldly man give his to them သူတကယ်သူကသူဟိုကဗာလဲချင်းချင်းလူကြီးကသူသားတွေကိုဘယ်လိုပေးခဲ့တယ်အဲသူတို့လိုချင်တဲ့အရာတွေသူ everything they wanted ဒါဆိုရင်မေကုံပြန်ကောက်တယ် the worldly man JVK ဖြစ်သွားပါတယ်ဘာကြောင့် DID ဖြစ်တဲ့အခါမှာ JVK ဖြစ်သွားပါတယ် his to them ပြီးတော့နံပါတ်1မေကွာ what were the two brother interested in other than their two brother were interested in writing မြင်းစည်းကြီးပေါ့နော် how did the diha and thura star rival သူကပြောလေအလွန်နှီးကွေးစွာဟုတ်ကဲ့ by writing slowly ပါ who taught two brother about their father were သူရဲ့ဖေသင်ခန်းစာသူစတဲ့ခန်းစာကြောင့်ပြောခဲ့တာလေ their father front to them about their father were သူရဲ့ပါလေသူရဲ့ဖေကသူတငယ်ချင်းရဲ့သူအဖေတငယ်ချင်းပြောခဲ့တာပဲပါလေ who got all the position of the worldly man သူဒီချင်းသားလူကြီးရဲ့ပတ်သက်မှုအားလုံးကိုသူရရခဲ့တာလေဒီသူရဆိုတော့ဘုသူရတိဟရင်သူရကောအော်ဒါပေါ်ပိုရှင်မနီအော်ဒါဝစ်ဒလီမန်အဲ့ဒါဒီဖြစ်ရမယ်ဒီမှာနော်ဟုတ်ပြီဒါဆိုရင်ဒါလေးရလွယ်လေးပါဒါဆိုရင်ဆရာတို့တွေက sorry ဒီ PDF ဒီပြီးသွားပြီဆိုတော့ C ရဲ့ sorry ပါလေ C ရဲ့ Instant Language U ကိုသွားပါမယ် Instant Language U ဟာဆရာတို့ကနံပါတ်1က get the align power မှာဖြစ်ပါတယ်ဗာလေ align ပေါင်းပြရမယ်ဒါဆိုရင်အောက်ပါပေးတဲ့စကားလုံးတွေကို what each word ပြီးလို့အောက်ပါပေးတဲ့စကားလုံးတွေကို align ပေါင်းပြရမှာဖြစ်ပါတယ်ဆိုရင်နံပါတ်1တော့နမူနာပြထားတယ် POUD ဆို POUD align poundly ဒါဆိုရင်နံပါတ်2ဆိုရင် WOND ရ FUL WOND ရ FUL ဆိုတော့ wonderfully ဒါဆိုရင် wonderfully FULLY wonderfully เนาะ WOND ရ FULLY wonderfully နောက်မှာ L နဲ့ဆိုရင်နှလုံးထည့်ပါမယ်เนาะပြီးတော့ SLOWLY slowly ပြီးတော့ finally ကနံပါတ်လေးမှာ L နဲ့ဆုံးတဲ့အတွက်ကြောင့်မလို့ LY ပုံးတဲ့ခါမှာနှုံးပြပါမယ်နော် FINE LY I and finally ပြီး wise ကပါတယ် WISE and wisely ပြီးတော့ happily က HAPPY အဲ့မှာ Y ကိုဖြုတ်တဲ့ခါမှာတရနဲ့ sorry Y ဖြုတ်တဲ့ခါမှာပါလေ ILY ပြောင်းပါမယ်နော် happily HAPPY LY happily ပါအဲ့ခု happy ခုလည်းခုကျေရနော် happy happy ခုလည်းပါလေ I ကို I ပြောင်းတာဖြစ်ပါတယ်နံပါတ် B က write out the sentence below using the correct form of the word in the blank ဒါဆိုရင်မှန်ကန်တဲ့ form ပုံစံကိုဖြည့်ပြရမယ်။ဒါဆိုရင်ဆရာကတန်းတန်းက is a very အလွန်ပါလေအလွန်ဂုံယူဘာဖြစ်မှာလဲဆရာကတန်းတန်းက very နောက်မှာပါလာမှာလေ very နောက်မှာ adjective ဂုံ a ပါလေ a ဖိနောက်မှာထည့်မှာလေ adjective ကိုထည့်ပြရမှာဖြစ်ပါတယ်။ဒါဆိုရင်ဆရာပါလေ I am ဒါဆိုရင်တန်းတန်း sorry နော်ဒါဆိုရင်ဆရာကပါလေဂုံယူတယ်ပေါ့နော်ဂုံယူတယ်ဒါဆိုရင် there is a very proud of you proud ပါပဲเนาะ very proud ဒါဆိုရင်ဆက်ရပြန်မင်း very proud of you mentor ပါငါအလွန်ကုန်ယူတာပဲ POU ဒီ proud ပဲเนาะဟုတ်ပြီဖတ်ပဲနံပါတ်1က there peacock peacock ထောင်းမှာပါเนาะ
ဘောင်းမာကားတဲ့ brown ရှိုးဆိုတာပဲဒါဒီပါလေရှိုးဘလို့ပြရဂုံယူစွာပြတော့ပါ ever ထဲမှာဖြစ်ပါလေ proudly ပါနော် proudly ဂုံယူစွာထဲပါဒါဆိုဆောက်လေအပေါ်မှာဆောက်သုံးခဲ့တဲ့အရာတွေဒီတာပါလေ ly ပေါင်းတာတွေဒီ ever ကရိယာဝိသေသနလို့ခေါ်ပါလေနော်စွာပါဒါဒီကရိယာဒီပါကရိယာဝိသေသနဒီပါလေကရိယာကိုအထူးပြုတဲ့ကောင်ကရိယာဝိသေသနလို့ခေါ်ပါလေ ever လို့ခေါ်ပါလေနော်ကုံယူတော့မှာရှိုးလဲပါပါတယ်ရှိုးလဲပါတဲ့တောင်ဒီကောင်ဒီပါလေကုံယူစွာပြပါတယ်ဟုတ်ပြီနော်ပြဆောင်နံပါတ်ပြောလဲနံပါတ်ကနံပါတ်3နံပါတ်3ကကြောကြော always ကြောကြောကအမြဲတမ်း always rise ရေးတယ်တမ်းမှာဘယ်လိုရေးတာလဲနှေးကွေးစွာရေးတယ်ဆိုတော့ပါလေ slowly slowly ပါဟုတ်ပြီနော်ဒီမှာတို့လိုချင်တဲ့ဘာထုတ်ချင်တဲ့ဘက်ကရှေ့ရသွားပါတယ်နော်ထုတ်ပြတဲ့ဘက်ကဘလို့ရေးလဲနှေးကွေးစွာရေးတယ်နံပါတ်4က they love through ရဲ့အချစ်သည် each other တယောက်တယောက်အချစ်သည် and ပြီးတော့ life နေထိုင်ခြင်းဟာဘာလဲ in the house ဒီထဲမှာ88နဲ့မှာဘာနေထိုင်ခြင်းနဲ့ဘာတယောက်တယောက်ဘာလဲချစ်ကားမယ်ဆိုပါလေပျော်ရွှင်စွာနေထိုင်ပြီးတော့နေထိုင်ရမယ်တယောက်တယောက်ဘာလဲကြည့်မြင်လို့ရမှာတော့ပါလေ happily ပါ happily happily ဖြစ်ပါတယ်နံပါတ်5ကဆရာတော်နံပါတ်5က parents မိဘတွေက one day ya children သူတို့တငယ်သူတို့ရဲ့တာလေကလေးတွေသူတို့ကလေးတွေကို to live ပါလေအသုံးဝင်တော့ဘဝဒါပါလေ adjective ထည့်ပြရပါလေ youthful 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 ပါပဲเนาะနံပါတ်6ကတွန်းတွန်း is very clever တွန်းတွန်းကအလေး very clever အလွန်လိမ္မာတယ်ဆိုအကြောင်း he can walk out sound သူရဲ့ဗါလေဆိုအကြောင်းမသူဒီဗါလေဒီပုံစံတွေကိုဗါပြောလေအလွယ်တကူစွာတွက်နိုင်ပါတယ် easily ပါ easy အလွန် easily ဖြစ်ပါတယ်ဟုတ်ပြီတော့နံပါတ်4သွားရအောင်နံပါတ်4က use the ear phoneER လုပ်ပြရမှာဖြစ်ပါတယ်ပြီးတော့ER use the ER form of the word given in bracket and make a sentence for each set of word below the first a one done for your exam ဒါဆိုရင်ဆရာကဒီ use the ER ကိုအသုံးပြုရမယ်သူပြထားတယ်เนาะ of the word given in bracket ဒါဆိုရင်ဒီခွင်းစာခွင်းပိတ်ထဲမှာပြထားတဲ့စကားလုံး bracket ထဲမှာပြထားတဲ့စကားလုံးကိုဆရာ ER ပေါင်းပြရမယ်ပေါင်းပြီးတော့ make a sentence ဆရာတို့လုပ်ပြရမယ်for each set or word below ပြီးတော့အောက်ပါဘာလို့ပါဆိုရင်ပြီးတော့ဆန်းလို့ sorry black card ထဲရဟာကိုဆိုတော့ ER ပေါင်းပြီးတော့စန်တန်းစန်းခုကိုပြုလုပ်ပေးရမယ်ဟုတ်ပြီနော်အဲ့စလုံးတွေကအောက်မှာပြထားပါတယ်ဒါဆိုရင် the first one is done for you inside မှာဘယ်လိုဒီလိုလဲ exam နဲ့ဘယ်ပြလဲပြထားပါတယ်ဟုတ်ပြီနော်ဒါဆိုရင်နံပါတ်1က amen လူတရားနော် amen ပြထားတယ်ပြီးတော့black card မှာ ord ကိုပေးရတယ်ဆိုတော့ဆရာကအဲ့တော့ဆိုရင် amen is older than တို့ ear than ကိုပေါင်းပြရမယ်เนาะ ear than เนาะပို၍ဗါလေလူကောင်လေးကเนาะလူကြီးကကောင်လေးတက်ဗါလေပို့ပြီးအသက်ကြီးတယ်ပေါ့เนาะဒါဆိုရင် number 1 number 1ကဒါဆိုရင် number 1ကိုဆရာကလုပ်မယ် number 1ကိုဆရာကလုပ်မယ်ဆိုရင် number 1က i ပေးထားတယ်ပြီးတော့ i ပေးထား i ကိုပေးထားတယ်ပြီးတော့ဘယ်လိုဝေးတယ်မှာ yen ပေးထားတယ်နှစ်လောက်ပြီးတော့ဆိုရင်ဖေက I ဆိုတော့ am တော့ I am younger than လာလာဒါပါเนาะ ear than မှာเนาะပို့ပြီးလာလာဆို sorry ပြောမယ်ဆိုရင်တော့ဗါလေနာမဝိသနာမှာအဆင့်3ဆင့်ရှိတယ်တာမန်အဆင့်တာလွန်အဆင့်ဒါဆိုရင် D1 D2 D3 ပေါ့ငင်းလို့ပြောမယ်ဆိုရင်တော့ D1 D2 D3 ပို့တာမန်အဆင့်ပို့ပြီးတာလွန်နဲ့အဆင့်ပြီးတာလွန်ဆိုရင်ဒါဆိုရင်ဒီမှာဒီ ear than နေတာဗါလေဒုတိယတတိယပါเนาะတာမန်တာလွန်တာလွန်အဆင့်မှာဒါဆိုရင်နံပါတ်3တော့ A train is slower than an aeroplane ဖြစ်ပါတယ် ear ပေါ်နေပြီးနံပါတ်4 Uber is wiser than Ujo နံပါတ်5က they are wealthier than wealthier than man than any man in this star မှာဟုတ်ပြီနော်ဒါပါလဲဆိုတော့ ear ကိုပြောင်းပေးတာဖြစ်ပါတယ်နံပါတ် D ကတော့ဆီယာနဲ့ဇွန်ချိန်မှာ
ပြုလုပ်မှာဖြစ်ပါတယ်နံပါတ်1ကတော့ဟုတ်ပြီနော်ဒါဆိုရင် sorry နံပါတ် C နံပါတ် Asian language တွေနံပါတ် A နံပါတ် B နံပါတ် C ကိုဆရာပြန်ပြောမယ်နံပါတ် A ကတော့ဆိုတော့ပါလေ LY စွာပေါင်းပြရတာပါအဲဒါဆို LY ပေါင်းလိုက်ရင်ဒါဒီကရိယာဝတ္တနာ effect ဖြစ်တာပါပြီ proudly ဂုဏ်ယူစွာ wonderfully and all စွာ slowly နေကွေးစွာ finally နောက်ဆုံးစွာနော်နောက်ဆုံးမှာပြီး wisely ပါလေပညာရှိစွာပြီး happily ပျော်ရွှင်စွာ no happily ပျော်ရွှင်စွာဒါဆိုပါ ly ပေါင်းရင်ကုရိယဝတ္တနာစွာသတိပဲရောက်ပါတယ်ဒါဆိုရင်အဲ့ဒီမှာနံပါတ်ပြကြတော့အမဘက်ကတည်းကမှပြထားတဲ့အရာတွေကိုကျွန်တော်မှန်အောင်ဖြေပြမှာဖြစ်ပါတယ်နံပါတ် C ကတော့ဆိုတော့ ER တန်းမှာ ဝင်းလာဘက်ကတည်းကဝင်းလာတယ်မှာပြထားတဲ့ဟာတွေကို ER ပေါင်းပြီးတော့တန်းထည့်ပြရတာပါ D1 D2 ပုံစံမျိုးပေါ့နော်ဒါပြောတာဟုတ်ပြီနော် punctuation ကတော့ဆရာနဲ့ဇွန်းချိန်မှာလုပ်ပါမယ်ဖြစ်ပါမယ်ဒါဆိုရင်ဆရာဒီနေ့သင်ခဲ့တဲ့သင်ခဲ့စာက extra language ယူတယ်မှာအင်စာတွေကဘာတွေပါလဲဆိုတော့အင်စာတွေကဆိုတော့အင်စာကဆိုတော့ comprehension မှာကတော့အင်စာမလို့ပါနဲ့ဖတ်စာထဲမှာပဲလုပ်လိုက်ရပါပြီနော် extra language ယူ comprehension မှာနံပါတ် B ကိုတော့လောက်ချင်မလို့ပါဘူး extra language ယူမှာတော့ A ရော B ရော C ရောဘာလို့လဲမှာလဲရေးပြရမှာဖြစ်ပါတယ်ဟုတ်ပြီနော်ဆရာမှာပါတယ်နော် comprehension မှာ A B A B A B C ကရေးစရာမလိုပါဘူး D ကတော့ရမ်း D ကတော့ပါကုထရမှာဖြစ်ပါတယ် D ကတော့ကုထရဖြစ်ပါတယ်အင်ဇာကဆိုတော့ extra language number C extra language ယူရဲ C ရဲ့ A နဲ့ B နဲ့ C နဲ့ဖြစ်ပါတယ်အင်ဇာကတော့ဟုတ်ပြီနော်ဒီနံပါတ် D ကတော့ဆရာနဲ့တူဇွန်းချိန်မှာလုံမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ကဒီမှာမနေ့ကသင်ခန်းစာမှာ sorry ကျောင်းသားတွေကိုမေးတဲ့ခါမှာဒီဘာသာပြန်တဲ့ဆွမ်းအားတွေနည်းနေတဲ့ခါမှာအခုလိုမျိုးအဲ့ဒီဆက်ကိုမသိတဲ့ခါလဲမသိတဲ့ရှိရာရှိနေမိပါအတက်နဲ့ဆုံးကိုကပါတော့ပြန်ဆက်တော့တချို့လူမျိုးတွေ online class ကိုပြစ်လာရင်တော့ကလေးတွေမျိုးတိောက်မှာမိပါတရားစိုးရင်တဲ့ခါမှာပို့ပြီးတော့ဆရာတို့တည်းလည်းသင်တာပါပဲဆက်တော့အတက်နိုင်ဆုံး online နဲ့ဖြစ်အောင်ဆရာသင်ပါတယ်နီလန်းမျိုးစုံကိုသုံးပြီးတော့သင်တဲ့အတွက်ကြောင့်မလို့နားမလည်တာမရှင်းတာရှိရင်မေးကြည့်ပါကိုတိုင်ကလည်းစူးစမ်းဖို့လိုအပ်ပါတယ်ဟုတ်ပြီနော် online class ခုဆိုတာက online class ဖြစ်ပေမဲ့လည်းဆရာတို့ကဘာလို့လဲဒီကကိုကိုကဒီမှာဆရာတို့နားလည်အောင်ဘလို့ online နဲ့သင်အောင်ဘလို့နားလည်အောင်ကျော်စောဘနီလန်းဆုံးသုံးမျိုးသင်ကြားနေတယ်သင်ကြားပြနေတဲ့အတွက်ကြောင့်မလို့တော်တော်များများဘက်ကလိုက်ပြီးတော့အားပေးကျူးစားပါတော့နားမလာရှိရင်မသိတာရှိရင်ဆရာပြန်ပြီးတော့မေးပါဒါပြောချင်ပါတယ်ဟုတ်ပြီနော်ဒါဆိုဆရာဒီသင်ကြားခဲ့တဲ့အင်္ဂလိပ်တော့ပါပဲဒါဆိုရင်အင်္ဂလိပ်တွေကဘာလဲ Asian language ယူရဲ့နံပါတ် A နံပါတ် B နံပါတ် C ဖြစ်ပါတယ်နံပါတ် D ကိုတော့ဆရာတို့ဇွန်းချိန်မှာလုံမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်အားလုံးပဲမင်္ဂလာပါကျေးဇူးတင်ပါတယ်